the X ဆွဲနည်းလေးတွေကအားလုံး7နည်းရှိရပါတော့တနည်းအားဖြင့်သူ start point mid point end point လို့လည်းခေါ်သေးရပါတော့အဲ့တော့ဒီဟာလေးစဆွဲဖို့ဆိုလို့ရှိရင် start point သတ်မှတ်ပေးရမယ်ပြီးတော့ရင်ဒုတိယအနေနဲ့ center point ပေါ့နော်အားလုံးပဲမင်္ဂလာပါ Fix AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာပြောပြပေးမှာတော့ဒီ add command လေးတွေအကြောင်းပေါ့နော် add command ထဲမှာပါတဲ့ဒီ function လေးတွေတစ်ခုစီအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ် Okay အဲ့ဆိုစလိုက်ကြရအောင်ရုံးစုံဒီ add လေးတစ်ခုစဆွဲဖို့ဆိုရင် command shortcut အနေနဲ့ဆိုရင်เนาะသူရဲ့ command shortcut က A ပေါ့เนาะ A enter လို့ရိုက်လိုက်တာနဲ့ဒီမှာ add command နဲ့ရောက်သွားပြီပေါ့เนาะအဲ့လိုမဟုတ်ပဲဒီ menu bar ကနေသွားချင်တယ်ဆိုလို့ရှိရင်ဒီ draw ထဲမှာဒီမှာ add ဆိုပြီးတော့မှသူရဲ့ဆွဲနည်းလေးရှိရပါเนาะ ribbon bar ကဆွဲချင်တဲ့လူတွေအတွက်ဆိုလို့ရှိရင်เนาะဒီ home panel ဒီ home tab အောက်မှာဒီ draw panel ထဲမှာ add ဆိုပြီးတော့မှရှိရပါเนาะဒီ X ဆွဲနည်းလေးတွေကအားလုံး7နည်းရှိရပါတော့အရင်ဦးဆုံးဒီ X လေးတွေစမဆွဲခင်ပါနော် beginners တွေအတွက်ဒီထဲမှာပါတဲ့3 points တွေ start center end ဆိုတဲ့ခေါ်ဝေါ်လေးတွေပေါ့နော်ရင်းနေအောင်လို့အရင်ဆုံးပြောပြပေးပါမယ်အဲ့တော့ X ဆိုတာဒီ circle တစ်ခုရဲ့ဒီအစိတ်ပိုင်းလေးတစ်ခုပေါ့နော်ဒီ X လေးတစ်ခုမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် point အနေနဲ့3 point မှာဒီနာ3 point ဆိုတာဒီ first point second point third point ပေါ့နော်ဒီ point လေး3 point ကိုပြောရပါနော်တနည်းအားဖြင့်သူ start point mid point end point လို့လည်းခေါ်သေးရပါနော်အဲဒီ point 3 point ဆိုတာဒီဟာလေးကိုခေါ်တာပြီးတော့မှဒီနာက center ဆိုတာကတော့ဒီ X ရဲ့ center ပေါ့နော်ဒီ X ရဲ့ center ကိုပြောတာပြီးရင် angle ဆိုတာကကြတော့ဒီ first point ကနေ third point တနည်းအားဖြင့် end point ထိကွာဝေးဒီခြားကွာဝေး angle လေးကိုပြောရပါတော့သူက default အနေနဲ့ဆိုရင်သူက plus angle တမို့ကို plus နဲ့ထည့်မယ်ဆိုလို့ရှိရင်သူက counter clockwise ပေါ့နော် left to right အဲ့လိုမျိုးသွားတာပေါ့ပြီးလို့ရှိရင်ဒီနာက length ဆိုတာလေးကကြတော့ဒီ chord length ကိုပြောရပါတော့ first point ကနေဒီနောက်ဆုံး third point end point ထိကိုကွာဝေး chord length လေးကိုပြောတာဒီ x length ကိုပြောမှာမဟုတ်ဘူးပေါ့နော်အားလေးတစ်ခုရှိရယ်ပြီးသွားရင်ဒီနာက direction ဆိုတာကဒီ tangent direction line လေးပေါ့နော် first point ကိုဖြတ်သွားပြီးတော့မှ tangent 1ထိမြင်လေးထိပြီးတော့မှဖြတ်သွားတဲ့ဒီ tangent direction line လေးကိုခေါ်တာဒီမှာနောက်တစ်ခု radius ကကြတော့ဒီ x ရဲ့ center ကနေဒီ point တစ် point ထိပေါ့နော် x ရဲ့ဘယ် point ကိုမဆိုအကွာအဝေးကို radius လို့ခေါ်တာပေါ့နော်ဒါကတော့သိပါတယ် Okay အဲ့ဒါဆိုရင်ခေါ်ဝေါ်လေးသိသွားပြီဆိုတော့ဒီ3 point ကနေစပြီးဆွဲကြည့်ရအောင်နော်အဲ့တော့ပထမအဆုံးဒီ3 point လေးကိုစဆွဲကြည့်မှာပေါ့နော်3 point ဆိုတဲ့အတိုင်းသူကဘာကိုပြောတာလဲဆိုတော့ဒီ first point second point third point ပေါ့နော်တနည်းအားဖြင့် start mid end point လေးကိုဒီသတ်မှတ်ပေးပြီးတော့မှ add လေးတစ်ခုဆွဲမှာပေါ့နော်အဲ့တော့အဲ့လိုဆွဲဖို့ဒီနားလေးကို3 point လေးကိုတစ်ချက် click လိုက်လို့ရှိရင်ဒီ command line မှာလည်းသူက start point ကိုစပြီးတော့မှသတ်မှတ်ခိုင်းတယ်ပေါ့နော်အဲ့တော့ start point လေးတစ်ခုမှာသတ်မှတ်ပေးလိုက်မယ် start point ပြီးရင် second point ပေါ့နော်အဲ့တော့ second point တစ်ခုသတ်မှတ်မယ်ပြီးတော့ရင်နောက်ဆုံးက end point ပေါ့ end point ဆိုတော့ third point နဲ့တူတူပဲ end point လေးကိုတစ်ချက်ချပေးလိုက်လို့ရှိရင်ဒီလိုမျိုး point လေး3 point နဲ့ဒီ point လေး3 point သတ်မှတ်ပြီးတော့မှ add လေးတစ်ခုဆွဲလို့ရတယ်ပေါ့နော်ပြီးတော့ရင် command shortcut လေးသုံးပြီးဆွဲကြည့်ပါပေါ့နော်ဒီ3 point command shortcut သုံးလို့ဆိုရင် A enter ဆိုပြီးတော့မှသွားရင်သူက start point ဆိုတာ start point လေးသတ်မှတ်ခိုင်းတယ် start point တစ်ချက်သတ်မှတ်ပြီးမယ်ပြီးရင် second point လေးချပြီးမယ် second point ပြီးသွားရင်နောက်ဆုံး end point ပေါ့နော် third point လို့လည်းခေါ်ရဲအဲ့ဟာလေးကိုနောက်ဆုံး third point လေးကိုတစ်ချက်ချပြီးလိုက်မယ်ဆိုလို့ရှိရင်အဲ့လေးတစ်ခုရသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့နောက်တစ်ခု start center end ပေါ့နော်ဒီ start center end ဟာလေးနဲ့ add လေးဆွဲကြည့်မှာပေါ့နော် start center end နဲ့ဒီအောက်က center start end ဆိုတဲ့ဟာလေးအတူတူပဲပေါ့နော်ဒီ start နဲ့ center ပဲနေရာလှည့်လေးပဲပြောင်းသွားတာပေါ့နော်ဒီမှာဆိုလို့ရှိရင်လည်းသူထဲမှာပါတဲ့အတိုင်းပဲ start point center point end point ဒီဟာလေးတွေကိုသတ်မှတ်ပေးပြီးတော့မှ add လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့တော့အဲ့ဒါလေးဆွဲဖို့ဒါလေးတစ်ချက် click လိုက်မယ် click လိုက်လို့ရှိရင်သူကအရင်ဆုံး start point ကိုသတ်မှတ်ခိုင်းတာပေါ့နော်အဲ့ဒါ start point လေးသတ်မှတ်ပေးလိုက်မယ်ပြီးသွားရင် center point နော် center point လေးတစ်ချက်ချမယ်ပြီးတော့ရင်နောက်တစ်ခုက end point ပေါ့နော် end point လေးသတ်မှတ်ပေးပြီးတော့မှဒီ add လေးတစ်ခုရသွားပြီပေါ့နော်ဒီမှာတစ်ခုရှိရကဒီကသူက default ကနိုင်လက်တံပြောင်းမြန်ပေါ့နော်ဒီလိုမျိုး left to right ပဲသွားတာပေါ့နော်အဲ့တော့နိုင်လက်တံတိုင်းပေါ့နော် left to right ဒီလိုမျိုးပေါ့ start and ဒီလိုပြန်ဆွဲချင်တယ်ဆိုရင်ဘယ်လိုဆွဲလို့ရသလဲဆိုတော့အဲ့တော့ command shortcut လေးနဲ့ဆွဲကြည့်မှာပေါ့နော်အဲ့တော့ command shortcut ကဆိုရင် A ပေါ့နော် A enter ဆိုပြီးတော့မှအရင်ဆုံး start point သတ်မှတ်ပေးမှာပေါ့နော် start point လေးသတ်မှတ်ပေးမယ်
ဒုတိယအနေနဲ့ center point သတ်မှတ်ချင်တာပေါ့နော်သူ default က second point ဖြစ်နေမှာနော်အဲ့တော့ center point သတ်မှတ်ချင်တော့ဒီနာက center ဆိုတဲ့ဟာလေးကိုတစ်ချက် click လိုက်မယ်အခါကျရင် center point လေးသူတောင်းမယ် center point လေးသတ်မှတ်ပေးမှာပေါ့နော်တစ်ချက်ချလိုက်မယ် center point ပြီးသွားရင်နောက်ဆုံး end point ပေါ့နော်အဲ့မှာ end point ကသူကနိုင်လက်တံပြောင်းပြန်သွားနေတော့ start ကနေ end ကဒီလိုသွားပါပေါ့နော်ဒါပေမဲ့အခုဆွဲချင်တာကဒီကနေ D ထိกว่าပြီပေါ့နော်အဲ့လိုမျိုးလေးဆွဲချင်နေဆိုရင်ဘယ်လိုဆွဲရမလဲဆိုတော့သူကဒီမှာ direction ပြောင်းချင်နေဆိုရင် control လေးကိုဖိပြီးတော့မှဆွဲလို့ရပါပေါ့နော်အဲ့တော့ control လေးကိုတစ်ချက်ဖိထားလိုက်မယ်ဖိသွားပြီးရင် end point ကိုလေးချပေးလိုက်မှာပေါ့နော်အခါကျရင်နိုင်လက်တံအတိုင်းပေါ့နော် start and ဒီလိုမျိုးလေး add တစ်ခုရသွားပြီပေါ့နော်နောက်တစ်ခုအနေနဲ့ကြတော့ start center angle ပေါ့နော် start center angle အဲ့ဟာလေးကလည်းဒီအောက်က center start angle ဆိုတဲ့ဟာနဲ့တူတူပဲပေါ့နော်နှစ်ခုပေါင်းပြီးတော့ပဲပြောလိုက်မယ်အဲ့တော့ဒီမှာပါတဲ့အတိုင်းပဲ start point center point ပြီးရင် angle ဒီတန်ဖိုးလေးပေးပြီးတော့မှဒီ add လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့ဒါလေးကိုဆွဲဖို့ဒီ start center angle ဆိုတဲ့ဟာလေးကိုတစ်ချက် click လိုက်မယ် click ပြီးလို့ရှိရင်ပြီးသွားရင်ဒီမှာ start point အရင်ဆုံးတောင်းမယ်ဆိုတော့ start point သတ်မှတ်ပေးလိုက်မယ်ပြီးသွားရင် center point ပေါ့နော် center point တစ်ချက်ချပေးလိုက်မယ်ပြီးရင်သူက angle ပေါ့နော်ဒီ angle ဘယ်လောက်လဲဆွဲချင်တယ်ပေါ့ angle တန်ဖိုး30လောက်နဲ့ဆွဲကြည့်လိုက်ပါနော်အဲ့တော့ angle တန်ဖိုးကိုဒီမှာ plus 30ပေါ့နော် angle တန်ဖိုး30လောက်နဲ့ဆွဲကြည့်လိုက်မယ် enter ဆိုလို့ရှိရင်ဒီလိုမျိုးလေး add လေးတစ်ခုရသွားပြီပေါ့နော်အဲ့တော့ angle ကဒီလိုမျိုး30ပေါ့နော် angle 30နဲ့သူကဒီမှာဆိုလို့ရှိရင်တခုရှိ add angle တန်ဖိုးက plus နဲ့ထည့်ထားတဲ့အတွက်သူကဒီနိုင်လက်တံပြောင်းမြန်ပေါ့နော်ဒီလိုမျိုး left to right သွားတာပေါ့နော်တကယ်လို့ဒီ angle တန်ဖိုးကို30ကို -30 နဲ့ဒါရိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတာပြန်ဆွဲကြည့်မယ်အဲ့တော့ဒီခါတော့ command shortcut လေးနဲ့သုံးပြီးတော့ဆွဲကြည့်မယ်အဲ့တော့ exit command shortcut က A enter မှာဆိုရင်ပထမဆုံး start point သတ်မှတ်ပေးမယ်start point သတ်မှတ်ပေးမယ်ဒုတိယတစ်ခုအနေနဲ့ကျတော့ center point သတ်မှတ်ချင်တာဆိုတော့ဒီနာက center point ကိုတစ်ချက် click လိုက်မယ်အခါကျရင်သူက specify လုပ်ခိုင်းပြီဆိုတော့ဒီနာက center point လေးပေးလိုက်တော့เนาะ center point ပေးပြီးသွားရင်အခုက angle နဲ့ဆွဲချင်တာဖြစ်တဲ့အတွက်သူကတော့ default အနေနဲ့တော့ end point တောင်းမှာပေါ့เนาะဒါပေမဲ့ angle နဲ့ဆွဲချင်နေဆိုတော့ဒီနာက angle လေးကိုတစ်ချက် click ပေးလိုက်ပြီးတော့မှ angle တန်ဖိုးကိုဒီတစ်ခါ minus နဲ့ဆွဲကြည့်မှာပေါ့เนาะအဲ့တော့ -30 ဆိုပြီးတော့မှရိုက်လိုက်လို့ရှိရင်သူက end point ကဒီဘက်ရောက်သွားဒီနိုင်လက်တံအတိုင်းပေါ့နော်သွားတဲ့ပုံစံမျိုးဖြစ်သွားတာပေါ့ဒီ add လေးကတန်းချင်နိုင်ရင်30ကဒီ start and ဒီလိုမျိုးသွားတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော် plus minus အဲ့ဒါလေးကွာသွားတာပေါ့အဲ့တော့နောက်တစ်ခုအနေနဲ့ဆိုရင်တော့ start center length ပေါ့နော်ဒီနာက start center length အဲ့ဒီဟာလည်းတူတူပဲဒီအောက်ဆုံးက center start length နဲ့တူတူပဲပေါ့နော်အရှင်းနောက်ပဲကွာတာအဲ့တော့ဒီဟာလေးစဆွဲဖို့ဆိုလို့ရှိရင် start point သတ်မှတ်ပြရမယ်ပြီးတော့ရင်ဒုတိယအနေနဲ့ center point ပေါ့နော်center point ပြီးသွားရင်ဒီ length ပေါ့နော် length ကဒီနာကဒီ start point ကနေ end point ဒီ got length ကိုထည့်ပေးရမှာပေါ့နော်အဲ့တော့အဲ့ဒါလေးဆွဲဖို့အတွက်ဆိုရင်ဒီ start center length အဲ့ဟာလေးတစ်ချက် click လိုက်မယ်ပြီးသွားရင်သူက start point တောင်းနေဆိုတော့ start point အရင်ဆုံး start point ပေးလိုက်မယ်ပြီးသွားရင် center point ဆိုတော့ center point လေးတစ်ချက် click ပေးလိုက်မယ်ပြီးရင်သူကဒီ start point ကနေ end point ထိအကွာအဝေးပေါ့နော်ဒီ got length လေးကိုတောင်းနေဆိုတော့ got length လေး300လောက်နဲ့ဆွဲကြည့်လိုက်မှာပေါ့နော်အဲ့တော့300ဆိုပြီး enter ခေါက်လိုက်လို့ရှိရင်ဒီနာမှာ start point ကနေ end point အထိအကွာဝေး300နဲ့ဒီ add လေးတစ်ခုရသွားပြီပေါ့နော်ဒီမှာကတစ်ခုရှိတာကသူကဒီ got length ကိုပေးတဲ့အချိန်မှာသူရဲ့ဒီ add ရပေါ့နော်ဒီ circle တစ်ခုအနေနဲ့ဆိုလို့ရှိရင်တော့သူရဲ့ diameter တန်ဖိုးထက်ကိုကြော်ပြီးပေးလို့မရဘူးပေါ့နော်ဥပမာဆိုလို့ရှိရင်ဒီဟာဆိုရင်ဒါ radius အနေနဲ့300ရှိရဆိုရင်သူရဲ့ diameter ဆိုရင်ဒီဟာလေးကို circle တစ်ခုဆွဲကြည့်လိုက်မယ်ပေါ့နော် circle တစ်ခုဆွဲလိုက်မယ်ဆိုလို့ရှိရင်သူရဲ့ diameter ဆိုလို့ရှိရင်600ရှိရပါတော့အဲ့တော့ဒီမှာ got length ကို600ထက်ပိုပြီးပေးလို့မရတော့ဘူးเนาะအများဆုံး600အထိပဲပေးလို့ရမှာပေါ့เนาะ600ထက်ကျော်သွားတယ်ဆိုလို့ရှိရင်သူကမရအောင်ဆွဲလို့မရအောင်ပေါ့เนาะရမရဆွဲကြည့်အောင်ဒီဟာလေးနဲ့ပဲပြန်ဆွဲမယ်ဆိုရင် start point ပေးမယ်ဆိုတော့ဒီမှာ start point ပြီးရင် center point တောင်းမယ် center point ဒီမှာ got length ကိုသူရဲ့ဒီနာမှာ650လောက်ပေးကြည့်လိုက်ပါတော့เนาะကျော်ပြီးတော့မှအလုံးဝမရအောင်ပေါ့เนาะဒီမှာမရအောင်ဖြစ်နေတော့သူကအများဆုံး maximum ကသူရဲ့ diameter အထိပဲပေးလို့ရမယ်ဆိုတော့ diameter အထိပဲပြီးကြည့်အောင်အဲ့တော့ဒီမှာနောက်တစ်ခေါက် start point center point ပြီးသွားရင် got length ကို600ပေးလိုက်မယ်600ပေးလိုက်မယ်ဆိုရင်တော့ဒါသူရဲ့ဆက်ဝိုင်းကြံလေးတစ်ချမ်းစာရသွားပြီပေါ့နော်ဒါအဲ့လိုမျိုးတော့ရှိရယ်ပြီးသွားရင်ဒီ600ထက်ကိုကြော်ပြီးတော့မှဒီဘက်အထိပေါ့နော် add လေးဒီဘက်အထိလာချင်တယ်ဆိုလို့ရှိရင်600ပြီး900 800တော့ပေးလို့မရတော့ဘဲနဲ့600အောင်900 400 300အဲ့လိုမျိုးပေါ့နော်ပြန်ပြီးတော့မှပေးလို့ရမယ်
ပြီးတော့ဒီဘက်ထိဆွဲချင်တယ်ဆိုတော့တကူရှိတာတန်ဖိုးလေးရဲ့အရှိမ minus လေးခံပြီးတော့မှဆွဲလို့ရဆွဲမှရမှာပေါ့နော်အဲ့တော့ဆွဲကြည့်အောင်ဒီဟာလေးပဲပြီးရင် start point တောင်းမယ်ဆိုတော့ start point ပြီးရင် center point တောင်းမယ်တစ်ချက်ပေးမယ် chord length ကိုဒီဘက်ထိ add လေးကိုဒီဘက်ထိဆွဲချင်တယ်ဆိုတော့ဒီ chord length ကို900လောက်နဲ့ဆွဲကြည့်လိုက်ပါနော်ဒါမဲ့ sorry minus ခံပြီးဆွဲရမယ်ဆိုတော့ minus 900 enter ဆိုမှတော့ဒီဘက်ကိုရောက်လာတာပေါ့နော်အဲ့တော့ပြန်ကြည့်လိုက်မယ်ဒီမှာ start point ကနေဒီ end point ထိက chord length 900နဲ့လို့ add ဒီတစ်ခုရသွားပြီပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ဆိုရင်တော့ start and angle ပေါ့နော်ဒီဟာလေးဆွဲကြည့်မယ်အဲ့ဒီအတွက်ဆိုလို့ရှိရင်တော့ start point ပေးမယ် end point ပေးမယ်ပြီးသွားရင်ဒီနှစ်ခုကြားကဒီ start point နဲ့ end point နဲ့ကြားဒီ angle တန်ဖိုးလေးတစ်ခုပေးပြီးတော့မှ add လေးတစ်ခုဆွဲကြည့်မှာပေါ့နော်အဲ့ဒါလေးဆွဲဖို့ဒီ start and angle ဆိုတဲ့ဟာလေးကိုတစ်ချက် click လိုက်မယ် click လိုက်လို့ရှိရင်ပြီးသွား start point ရင်စိုးစားတောင်းနေဆို start point လေးပေးလိုက်မယ်ပြီးရင် end point ပေါ့နော် end point လေးပေးမယ်ဒီမှာနောက်ဆုံးသူ angle တန်ဖိုးလေးရိုက်ထည့်ခိုင်းတယ်ပေါ့နော် angle တန်ဖိုးကို plus 60လောက်နဲ့ရိုက်ကြည့်လိုက်မယ်ခါကြရင်ဒီမှာဒီနှစ်ခုကြား angle တန်ဖိုး60နဲ့ဒီ add လေးတစ်ခုရသွားပြီပေါ့နော်မျိုးလေးပေါ့ဒီမှာတစ်ခု angle တန်ဖိုးကို plus မရိုက်ဘဲနဲ့ minus နဲ့ရိုက်ရင်ဘယ်လိုဖြစ်မလဲဆိုတာဒီကိုစမ်းကြည့်မှာပေါ့နော်အဲ့တော့ဒီဟာလေးကို comment shortcut လေးနဲ့ပဲတွားကြည့်မယ်ဆိုရင် a enter အရင်ဆုံး start point သတ်မှတ်ချင်တာဆိုတော့ start point ပြီးသွားရင် second point သူကတော့ default second point ပေါ့နော်ဒါပေမဲ့နောက်ဆုံးကွာသတ်မှတ်ချင် second point ကတနည်းအားဖြင့် mid point ကိုပြောပါပေါ့နော် mid point မဟုတ်ဘူးအခုက end point ကိုပေးချင်တာဆိုတော့ဒီ end point လေးတစ်ချက် click လိုက်မယ်ဒါကြရင် end point ကိုသတ်မှတ်ပေးပေါ့နော် end point ပြီးသွားရင် angle တန်ဖိုးထည့်ချင်တာဆိုတော့ဒီ share center point တောင်းတဲ့ဟာမသုံးပေါ့နော် angle တန်ဖိုးလေးထည့်ချင်တာဆိုတော့ဒီအနောက်မှာသူကဒီနောက်မှာတော့ option 3ခုရှိရပါတော့အဲ့တော့ဒီအထက်က angle ဆိုတဲ့ဟာလေးကိုရွေးပေးလိုက်ပြီးတော့မှ angle တန်ဖိုးလေးရိုက်ထည့်လိုက်ပါတော့စောက plus 60ပေါ့နော်အခုက minus 60ရိုက်ကြည့်လိုက်မယ်ဘယ်လိုဖြစ်သွားမလဲဆိုရင်ဒီလို app ရဲ့အခေါင်းလေးဖြစ်သွားမှာပေါ့နော်ဒါလေးကတော့ဒီလိုပေါ့နော်ပြီးတော့ရင်နောက်တစ်ခုအနေနဲ့ဆိုရင်ဒီ start interaction ပေါ့နော်ဒီ start interaction ဆိုတဲ့ဟာလေးနဲ့ဆိုကြည့်မယ်ဒီမှာပါတဲ့အတိုင်းပဲသူ start point ပေးမယ်ပြီးရင် end point ပေးမယ် direction ကြတော့ဒီ start point ကိုမှ tangent ဝန်ထိမြင်ဖြတ်ပြီးတော့မှထွက်သွားတဲ့ဒီ direction လေးပေါ့နော်အဲ direction ရဲ့ angle ကကြတော့ဒီ start point က horizontal ကနေမှ angle တန်ဖိုးဘယ်လောက်လဲပေါ့နော်ဆိုပြီးတော့မှဒီ tangent မြင်လေးပေါ့နော်အဲ direction ကိုပေးပြီးတော့မှဒီ add လေးတစ်ခုဆွဲကြည့်ရမှာပေါ့နော်အဲ့တော့ဆွဲကြည့်ရအောင်အဲ့ဒါလေးဆွဲဖို့ဒီ start and direction ဆိုတဲ့ဟာလေးတစ်ချက် click လိုက်မယ် click ပြီးသွားရင်သူအရင်ဆုံးဒီမှာ start point တောင်းတာပေါ့နော် start point ပေးလိုက်မယ်ပြီးရင်နောက်တစ်ခုအနေနဲ့ end point ပေါ့ end point ပေးလိုက်မယ် end point ပြီးရင်သူ tangent direction ကိုသတ်မှတ်ခိုင်းတယ်ပေါ့နော် tangent ဆိုတာဒီမှာလည်းဒါ start point ကနေပြီးတော့မှဒီမှာ angle တန်ဖိုးဘယ်လောက်နဲ့ပေါ့နော်ဒီ start point ကိုမှပေါ့နော် tangent ဝန်ထိမြင်လေးထွက်သွားတဲ့ဒီ direction line လေးပေါ့နော် direction က angle တန်ဖိုးဘယ်လောက်နဲ့ပေးမလဲပေါ့နော်အဲ့လိုမျိုးဆွဲလို့ရတယ်အဲ့တော့ angle တန်ဖိုး60လောက်နဲ့ဒီမှာဆွဲကြည့်လိုက်ပါဦးနော်အဲ့တော့60ဆိုပြီးဆွဲလိုက်ရင်ဒီမှာ add လေးတစ်ခုရသွားပါပေါ့နော်အဲ့တော့အဲ့ direction လေးကဘယ်လိုထွက်သွားလဲဆိုတဲ့ဟာလေးကိုဆွဲကြည့်အောင်ဒီ start point ကနေမှ degree အနေနဲ့60ပေါ့နော်ဒီမှာ60ထွက်သွားပြီးတော့မှနော်စကလေးတစ်ခုဆွဲလိုက်ရင်ဒါအရောင်လေးကိုတူအောင်ပြောင်းလိုက်နော်လိုမျိုးလေးဆိုဒါဆိုမြင်တော့ပါပြီပေါ့နော်ဒီ start point ကိုဒီမှာ tangent line က60 degree လေးစောင်းပြီးတော့မှ tangent ဖြတ်သွားတဲ့ဒီ direction လေးနဲ့ပေးပြီးတော့မှဒီ add လေးတစ်ခုဆွဲတာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့တော့ဒါလေးကိုပဲ command shortcut လေးသုံးပြီးနောက်တစ်ခုထပ်ဆွဲကြည့်မှာပေါ့နော်ဒီခါကျရင် x ဆိုတော့ a enter ဆိုပြီးတော့မှဒီမှာအရင်ဆုံး start point ပေးမယ် start point ပေးမယ်ဆို start point ပေးလိုက်မယ်ပြီးသွားရင်ခုပေးချင်တာ end point ဆိုတော့ဒီ end လေးကို click ပေးလိုက်မယ်ပြီးသွားရင် end point ပေးမှာပေါ့နော် end point ပေးပြီးရင် direction ပေးချင်တာဆိုတော့ဒီအနောက်က angle ရဲ့အနောက်ကဒီမှာ direction ဆိုပြီးရှိရဲအဲ့ဒါလေးကိုတစ်ချက် click လိုက်ပြီးတော့မှဒီမှာ direction angle ဘယ်လောက်နဲ့ပေးမလဲပေါ့နော်စောစောတော့60ပေါ့နော် minus 60ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ minus ဆိုပြီးတော့မှ60ရိုက်ပြီးလိုက်လို့ရှိရင်ဒီလိုမျိုးလေးဖြစ်သွားပြီပေါ့နော်အဲ့ဒါကြတော့60ကတော့ဒီဘက်ကိုလာတဲ့ဝန်ထိမြင်ကဒီဘက်ကိုလာတဲ့ဟာဖြစ်သွားပြီပေါ့နော်ဒီလိုမျိုး60ပေါ့နော်ဒီလိုမျိုးပေါ့နော်ဒီ add လေးရဆိုလို့ရှိရင်ဒီမှာ start point ကို
60 degree ဆောင်းပြီးတော့မှ minus ပေါ့နော် minus 60 degree ဆောင်းပြီးတော့မှဒီလိုမျိုးလေး tangent လေး step wise ကို tangent direction လေးဖြတ်ပြီးတော့မှဆွဲထားတဲ့ edit တခုရသွားပြီပေါ့နော်ပြီးရင်နောက်တစ်ခုအနေနဲ့ကတော့ start and radius ပေါ့နော်အဲ့ဒါလေးဆွဲကြည့်မယ် start and radius ဆိုတဲ့အတိုင်းပဲ start point ပေးမယ် end point ပေးမယ်ပြီးရင်ဒီ ugly ရဲ့ radius တန်ဖိုးလေးတစ်ခုထည့်ပြီးတော့မှဆွဲကြည့်မှာပေါ့နော်အဲ့တော့ဒါလေးဆွဲဖို့ဒီ start and radius ဆိုတဲ့ဟာလေးတစ်ချက် click လိုက်မယ်ပြီးတော့ရင်သူ start point အရင်ဆုံး start down နေဆိုတော့ start point အရင်ဆုံး start down နေဆိုတော့ start point လေးသတ်မှတ်ပေးလိုက်မယ်ပြီးတော့ရင် end point down နဲ့ end point ပြီးသွားပြီဆိုရှင်သူ radius ပေါ့နော်ဒီ ugly ရဲ့ radius ဘယ်လောက်နဲ့ဆွဲမလဲဆိုတော့ radius 300လောက်နဲ့ဆွဲကြည့်လိုက်ပါမယ်နော်300ဆိုပြီးတန်ဖိုးလေးရိုက်ထည့်ပြီးဆွဲလိုက်ရင်ဒီမှာဆိုလို့ရှိရင်ဒီနော် radius 300တန်ဖိုးနဲ့ဒီ ugly လေးတစ်ခုရသွားပြီပေါ့နော်အဲ့ command shortcut လေးနဲ့ပြန်ဆွဲကြည့်အောင် command shortcut လေးနဲ့ဆိုရင်တော့ a enter ပြီးရင်သူ start point အရင်ဆုံးတောင်းတယ်ပြီးရင် end point တောင်းတယ်ဆိုတော့ e enter ဆိုပြီးရိုက်လိုက်တယ်ရပါတော့ e enter ဆိုပြီးတော့ end point ပေးမယ် end point ပေးပြီးရင်ဒီတစ်ခါကျတော့ radius တန်ဖိုးထည့်ချင်တာဆိုတော့ဒီအနောက်က radius ကို click လိုက်လေရတယ်enter ရိုက်လိုက်လေရပါတော့ radius တန်ဖိုးပေးမယ်ဆိုတော့ဒီ radius လေးတစ်ချက် click လိုက်မယ်ပြီးရင် radius တန်ဖိုးထည့်ပြီးပါတော့ radius အခု900လောက်နဲ့ဆွဲကြည့်လိုက်မယ်900เนาะခါကြတော့ဒီမှာ radius 900နဲ့ဒီ add လေးတစ်ခုရသွားပြီပေါ့နော်ပြီးသွားရင်နောက်ဆုံးတစ်ခုအနေနဲ့ဒီအောက်ဆုံးကဒီ continue ပေါ့နော် continue ကကြတော့ဘယ်လိုဆွဲလဲဆိုတော့ add လေးတစ်ခုအရင်ဆွဲပြီးတော့မှသူကအဲ continue ဆိုတဲ့ဟာလေးကိုယူကြည့်လိုက်ပါမယ်နော်အခါကျရင်သူကနောက်ဆုံးဒီ end point ကနေမှနောက်ထပ် add တစ်ခုပေါ့နော်ပြန်ထွက်သွားတယ်အဲ့ဒါလေးကိုပဲနောက်ထပ် continue ထပ်ဆွဲချင်တယ်ဆိုရင်အဲ့ရနေမသွားတော့ဘဲနဲ့ double click ပေါ့နော်ဒီမှာ space bar enter ပေါ့နော် double enter နှစ်ချက်ခောက်လိုက်တာနဲ့ continue set ထွက်သွားတာပေါ့နော်အဲ့လိုပဲကိုဆွဲချင်တယ်ဟာလေးကိုဆက်ပြီးတော့မှဆွဲသွားလို့ရပါတော့ဒါလေးကတော့ continue ကတော့အဲ့ဒါလေးပဲပေါ့နော်ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ပြီးလို့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးနဲ့အနေပြီးတော့မှ AutoCAD နဲ့ပတ်သက်တဲ့ knowledge လေးတခုရသွားတယ်ဆိုရင် channel လေးကို subscribe လုပ်ပေးခဲ့ဖို့လည်းမမေ့ပါနဲ့ဦးနော်မသိသေးတဲ့တခြားတငယ်ချင်းတွေသိရအောင်လို့လည်းဒီဗီဒီယိုလေးကို like and share လေးပြုလုပ်ပေးလို့ရပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်